จอดเดินมาไอ้เมียน่ะเลี้ยวอยู่เมียนแล้วไงกูเห็นทั้งลงอีเดียมาเลี้ยวเปลี่ยนลีดูดูอีตัวอะไรสีดำมาไอ้วิดีโอเชนเนี่ยพี่จอดเดินซวยเลยเนี่ยเชื่อบอกว่าไม่ใช่ไปลาเดียวเนี่ยจอดสามมาละลีบัวมาละพี่ได้จอดยี่ห้อลีดูคันซ่าจะทำลาลีเนี่ยซ่าอะไรยังเอ๊ะช่วงวิดีโอกูจะดีดูพี่ตัวมาพี่ได้ไหมเอ๊ะทำไมจะมาจะนี่กูอยากให้กูเอาชอบเลยยาวเนี่ยลาไม่ยี่บาทเนี่ยสามมาละเว้ยมาละมวยแบบเดียวอ่าเข้าไปพี
教练也到了呀。教练来来，来嘛啥呢嘞？水哥来保证嘛，伊嘛拉弹琴呢，喏。慢了个，路啊拉路，脚啊拉，马路先变变的个，伊他妈也教练哦，等你讲苦苦的苦太啥呢？教练嘛拉拉没哪里哟，你讲看啥子钱呢？刚拿包，刚拿包，喏。现在等你讲太急。这嘛嘞，等你讲教养我俩，喏，三大拉个，对吗？阿娇，请。好比。咱妈不要。啊。小张不不来呀没？我们来回个地方，我们来家玩，就要公园里面。好啦，咪，我们来赛马的，你打幺幺的，咪。幺幺，麻烦咪。咪嘞，我上哪去路了？咪，上哪片的油卡油？咪别人顾不来钱。啊，你表妹话你咪，咪问哪个哪路？咪都无他话的，都表亲的，表多麻烦的咪。ไม่ว่าแม่แม่เองมาตัวน่าไรดอเลยแต่ไม่ทาเลยเจนายามีแต่ไม่ไล่ลากันไหมเนาะอ๋อเออโอ้มีที่สัญญาเลยสิเดี๋ยวไปตายอยู่ตัวอะไรไหมแต่ไม่เปลี่ยนยังวุ่นเช่นไรเนาะประชาอ๋อแต่ไม่เนี่ยไม่ยังยามเลยเนาะเนี่ยว่าใจเลยเต็มเปลี่ยนอะไรกันเลยทำไมซานเอาจะมาสู้ลูจำเปล่าเลยทีจำเปล่าเลยจำมือเปล่าอยู่หรอเงาเวลาในเสร็จเนาะย่อแม่มาเย่กูมองเร็วในเสร็จแต่ไม่เปล่าวันเนี่ยแม่กูนิ้วเป็นไงกันเนี่ยพลังไม่กระไรสิเปล่ากังขึ้นอ่ะโอ้กูว่ามันเปล่าล่ะยังแต่ไหนไอ้เขาบอกมองแต่ไหนมียังไม่รู้กว่าไม่ยังไม่ยังเดี๋ยวรู้มั้งไหมไม่มาจะมาโมกุลาดมั้งเขาได้บอกลูกเสียมาไม่ได้ลูกทำไมถึงโมกุลาดกันวะมองแต่ไหนลิกูยังยังที่ยังเนี่ยยังชอบเสียเพี้ยนเนี่ยฮะโอ้เอ้ากูเอาลูกสาวลอยลงไงในมาลิมองแต่กูลูกเด็กเนี่ยพี่เล็กบ้างเอ้ยเอ้าเราพี่เนี่ยเขาลงสุดมองแต่ก็เสร็จแล้วมองไปเนี่ยคุณลงงานจะพามาหาเลยมั้งลงงานจะเอาน้ำอะไรไปเนี่ยคุณจะพามาเนี่ยปีแรกเนี่ยคุณบอกเลยคุณเล่นยูทูบเยอะขนาดไหนลงงานคนเราวิ่งมีเยอะแยะเสร็จแล้วว่าแต่ตัวลูกแม่ของมึงท้องกันพี่กูเลยกูว่าอารมณ์ขึ้นอยู่อะไรแกมองว่าอีสิสกันเยอะจังเนาะพอมีสตางค์เลยตู้สีมาอารมณ์เนี่ยพาอี้เลยมาใหม่กูจะนอนรู้ได้ภาษามาปีนี้อะไรฮะเฮ้งาลิตู้ลงไงนะมาตู้ซีไม้เนี่ยบลูชีนั่นแหละเลยสวัสดีจิโน่ตัวลุงไม่ยอมเทอะฮึกูจีนช่างชั่วตัวดีตัวกูเซียอะไรตู้รู้เฮ้โอ้ไอ้เดี๋ยวมาปูนะมามาตู้ใส่ได้มาตัวนั่งของเฮ็ดแต่ชินี่อะไรแกจะนอนต้องหรอเฮ้มาเด้อตัวไม่ทราบว่าหูนี่มาทราบเหรอมามาใส่มาบ่ได้เชยนั่นเรื่อยเลยไปThank you.
sen tua ramai, mesti mahu pakainya sila. Siapa aku Amelia ni? Dia aku ini lemah ni yang lama ni ya. Mesti saya makan lagi dah. Amelia ni, ni kita makan kau ni nak apa? Mee, tetapi orang di luar yang ni ada hal, ni makan nasi malu ni mesti bawa ni. Kau ambil isi nanti no. Mee, saya mendoa lucu ni biar makan lama. Mee jadi ngaku jual ini tapi sambil beli beli ke, salah no. Mee sen tua ramai. Ima kue, ima. Ah, temili, temi boh tidak lagi, lima lagi temili. ไอ้วะฮะคลีลีบ้าละยูอ่ะมาคลีลีชิสิฮะเฮ้ยเฮ้ยไปเด้อชิสิอะไรไปดูคลีลีแล้วมาดูนี่น้องมาเลยไปดูมาดูบ้าละฮะอีดอตัวนี้นี่นะตาลีแล้วมาดูเฮ้ยตัวนี้นี่ดอกเฮ้ยช่วยเธอดูหนังมือเธอได้หรือเปล่าล่ะ ภาษาเนี่ยเป็นภาษาอะไรเนาะกูพูดตรงที่เขาเลี้ยงลูกล่าสุดจะต้องอะไรเพี้ยนเลยเอ้ยมันยังไม่ได้ยศอะไรจ้ะภาษาชิตาดมีอะไรเพี้ยนเลยกูบอกกูนั่งโจ๊กทานนี่มาไม่ไปไม่ไปเขาเลี้ยงเยสเลยล่าสุดว่าจ้ะนะแล้วก็ยังมาตราวัดกูการกู้สุดเลยกูไปได้กันเขาเลี้ยงกูจะดูกูดูเนี่ยฮะดูลิมิอะไรเขาเลี้ยงลูกจริงจริงตาดมีมันต้องการลูกเสียงของพี่นี่จ้ะดีเลยดูในทางดูยากอะฮะเจ้ากันเลยตั้งมีเรื่องเยอะจริงเ
ထားနေကိစ္စရတယ်ဒါမျိုးပြောတာဟာလာတော့လာရောက်ဒီနေ့လာတော့ပဲတော့ဘုရောဘာလို့ပြန်လာလဲမမကြလို့လားဟုတ်တယ်ဟုတ်တို့တရားရင်တနည်းပြောင်းมาဖြစ်တော့တယ်ဘာဖြစ်လို့လဲတော့စကားရတယ်တော့အရင်မရှိပြားမရှိဘာဖြစ်လို့ပြောင်းมาမှာတော့တော့ဒီသမီးကြီးအကြောင်းမို့ပါဟိုနောက်ဘက်ကတန်လာတယ်တည်းကမင်းကြီးကငါတို့နေတဲ့စင်တာမတွေ့ဒီနေ့လဲငါပိုက်တားစင်းတော့နေမပါဘူးလားဘာလားနဲ့ဆက်စုနေကြတယ်အဲ့တော့တော့ဘယ်လိုပြောလိုက်လဲနေနေမကောင်းလို့မြို့တက်ပြီးစေကမ်းပြရမယ်လို့ပြောပြီးတော့ငါပိုက်နေလေပါတခါလဲအက်ခက်လဲပိုင်းနေလို့ဘာလို့အခက်ရတာဟုံးတော့အာနေရလဲတို့ဒီကနေတခါလေးပြောင်းမလို့ပေါ့တို့တဲကသူတို့တဲနဲ့လှမ်းလို့တို့သမီးလေးကောက်ရတာတို့မသိကြသေးတာတို့တို့သိရင်လေတို့မှကလေးမရှိပဲသူများကလေးကိုခိုးထားတယ်လို့ထင်ပါပေါ့ဟုတ်တယ်နော်ကျုပ်တို့လည်းမြန်ကလေးမရနိုင်ဘူးဆိုတာတို့တို့သိကြတာပဲဟိုနောက်တစ်ခုကဟိုဒီသမီးလေးကိုလက်ပြတ်သွားတဲ့လူကလေပြဿနာဖြစ်လို့ဒီမှာလာဆောင်ဆိုင်ရင်တို့ဒီသမီးလေးကိုပြန်ပေးရမှာပေါ့ဟိုအဲ့ဒါကြောင့်မို့ဒီရက်နေ့ဝေးတဲ့နေရာကိုပြောင်းပြီးတော့ဇက်မြုပ်နေရမှာဟုတ်တယ်ဟုတ်တယ်တို့တို့ဒီကနေ့အမြန်ပြောင်းကြမယ်နော်ဖိစီပါလိုက်ပါမင်းဖိစီပါလိုက်ပါဟဲ့လီလီလီThank you.
တော့လုံးဝဝယ်ပေးထားတယ်။ကျောင်းဝိဆောင်တင်ကလေးထုတ်မဝယ်သေးဘူးလား။အော်သမီးစောင်းဝယ်ပြရင်နေမှာလဲလဲလဲဖြစ်အောင်ထုတ်ဝယ်မှာမေးရဲ့။ကိုဖို့တော့စောင်းဝယ်ဆိုလို့ပြောအောင်မယ်။ကျုပ်တို့သမီးလေးမတ်ပေးတာဟာလေ။ကျောင်းမှာစားတော်တယ်ဆိုတော့ဂုံတင်းရဲ့ကျုပ်တို့ရောက်ွက်ထဲမှာသင်းနေတာပဲတော။အေးဟာ။သူ့မှာလဲဂုံတင်းဆိုလို့သမီးလေးတယောက်တည်းရှိတယ်။သမီးကျောင်းတော့မလား။ဟုတ်။ဘေးဆိုင်ကလေးလိုက်ဖို့ပြီ။ဒီဝိုင်းတော့လက်ဆော်တယ်သမီးကိုကျောင်းပုံရင်းနဲ့ဆိုင်ကလေးတွေထွက်ဆွဲလိုက်အောင်။နားနေတာနည်းရရှိပြီ။ကိုဖို့တွင်းရဲ့နားလက်စက်နဲ့တရက်တလေထပ်နာလိုက်ပါအောင်။တော့သွေးတူကပျောက်သေးတာမဟုတ်ဘူး။တော့ညတော့အမေခေါင်းနဲ့ကမူးနှုတ်နဲ့မျက်ခွန်းတွေလေးနေသေးတယ်ဆို။ဟာ။ဒီလောက်လေးကိုရေးကြီးကွန်ကျော်လုံနေ။ငါတို့ထမင်းစားမှမဟုတ်တော့ဘူးခါ။ကိုနင်းလဲအကျော်ဆိုင်ထွက်ဦးမှာသူ။ထွက်မှာကျုပ်အခုပဲသွားတော့မှာ။အေးအဲ့ဒါဆိုရင်လည်းနင်းနေသမီးကိုကြောင်းကြိုရင်းနဲ့မှာပဲနစ်ဆိုင်ကိုလာသိမ်းကူတော့မှာ။ရပါတယ်တော့။အေးလာသမီးလာ။နင်းသား။ကြည့်ဖို့ရန်ကောင်းတာတို့သမီးရ။သမီးတစားကိုင်းတော့ခရုတ်ဖတ်တာအမေမေဟင်အဖေအိမ်မှာမူရကြပါလို့ဟာကိုဘရမူလဲလို့ဟုတ်ကဲ့ပါမယ်ကိုဘတို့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 ဘယ်လိုဖြစ်ရလဲကိုဘတို့ရဲ့ခေါ်လို့လည်းမရတော့ဘူးမဟုတ်လေနင်းသမီးအော်လန်ကြားလို့လာကြည့်ကြတာပဲဦးနှော့သွေးရောပြတ်သွားတယ်ထင်တယ်တက်မရှိတော့ဘူးဟာအမလေးပြမပြရလဲကိုဘတို့ရဲ့ကျမတို့သားမင်းရောက်ကိုတားခဲ့ပြီလားကိုဘတို့ရဲ့အမေကိုဘတို့အော်တမီလေးတမီလေးတမီလေးရဲ့ဘဝကကနဦးအစကတည်းကမကောင်းခဲ့တော့အနှောင်းပိုင်းမှာလည်းမရေမရမသေးချာတာတွေနဲ့စင်ရွေနဲ့မှပဲရုန်းကန်လှူရှာနေရပါလားငါတမီလေးဘဝကိုချမ်းချမ်းသာသာကြီးမဟုတ်တော့မှာပြပြလေးလေးပျော့ပျော့ရှင်ရှင်လေးနဲ့လူတန်းစိတ်စိတ်လေးနင်းရကုန်အမေမသေးခင်လေးမှာတွေ့သွားရင်အမေကျဉ်တတ်ပါပြီသမီးလေးရဲ့သမီးလေးတယောက်ချင်းကေမန်းနေမှာဆိုလို့အမေလိုက်လာတာပါသမီးရဲ့အမေဒီသက်တာပါလေသမီးရဲ့မင်းရဲ့သမီးချင်းဆရာလောက်ကြတော့မဟုတ်ပါဘူးဒါမှမဟုတ်သမီးတို့သားမီးနှစ်ယောက်ဘွားမှာလေအမေသားတစ်ခုဖြစ်သွားလို့တော့တုံးလို့မပြောနဲ့မတ်တက်စားလာအမိုင်နိုင်ကိုအောင်နားနေပါမင်းရဲ့အမေသိပါတယ်သမီးရဲ့လက်ရှိဘွားမှာလေအမေအတွက်ကိုလုံးဝစိတ်မပူဘူးငါသမီးလေးအတွက်ပဲစိတ်ပူတာကဲကဲသမီးလေးနားလည်အမေဆက်ကြောလိုက်မယ်မင်းမနေ့ပဲကျန်တော့လေကဲကဲဒါဆိုလဲအကျော်ပူပူလေးတို့ဘန်းနဲ့ဟုတ်တယ်ရက်ွက်ထဲလဲရောင်းလန်အောင်တမိဝင်နေကြဖောက်တယ်ဗျာမျောနေအောင်မယ်ရောမရလဲအမေသဘောပဲမေးမပြန်နေကြော်អော်យ៉ាងណាလေအကျုံးလာတွဲနေတာမှန်တကယ်អော်យ៉ាងမှာအကျော်ទုံလှလှရွရွလေးလို့អော်ရမှာအဲ့ဒါမှနေရဲ့အကျော်ទုံရင်ငွေလက်သားမှာဗောငါအားလို့ပြောရန်ဈေးရောက်နေမှာမဟုတ်ဘူးငါထမင်းစားဖို့တော့ပတ်စံချာနေငါလာနှောက်ရက်ကြသားမှာနေငါတောင်းမှန်ပါတယ်နေနှောက်ရက်နေတာမဟုတ်ချစ်ပင်ပြိုးချစ်မိုးလေးတွေဆွေးနေတာမြမနဲ့ချစ်မိုးပဲဆွေးဆွေးချစ်မိုးပဲခေါင်ခေါင်เนาะငါစိတ်ဝင်စား
ငါဘဝမှာလေအချစ်ထဘဝကြီးကပို့အရေးကြီးနေတဲ့ငါဈေးရောက်အောင်မယ်နော်နို့လေလိုရာကြွကြတော့ကျော်ဆောင်ပူပူလေးရမယ်ကျော်ဆောင်အချစ်ထဘဝကြီးကရေးကြီးတယ်ဆိုတော့အချစ်ကိုမဲတာပို့ပြီးတော့ဘဝနဲ့ရေမီငွေရှာမဲ့တဘောလားငါစိတ်ထဲမှာငါတို့ရေလာမြောင်းပြီးလှုပ်ပြီးသူ့လှုပ်ကိုကြင်ညာသွားနေတူမောင်တဲ့ဟိုမင်းကမမဒီလာတော့မဟုတ်ငါသိမ့်ပေးတာတပတ်လောက်ပဲရှိတည်းလေမမလည်းဗျာကို့မောင်လေးဘာဖြစ်လာတယ်မမေးဘူးပထမတော့ငါကိစ္စပဲပြောနေတော့တယ်မင်းကဘာဖြစ်လာလို့လဲကျောင်းတငယ်ချင်းသူကရောင်းမယ်ဆိုကျွန်တော်ပွဲစားလို့ကြားယူမောင်းပြီးတော့ဝဲလက်ကိုသွားပြတယ်လမ်းမှာဆိုင်ကင်းနဲ့ညှိလို့ဆိုင်ကင်းမှာပြဿနာရှာတယ်ကျွန်တော်မှယော်လိုက်ရတယ်ဗျာဟုတ်ဆိုင်ကင်းဘာဖြစ်သွားလို့လဲဆိုင်ကင်းဘာမှမဖြစ်ဘူးလူကဖြစ်တာနည်းနည်းတော့ထိတာဗျာဖိနှားတယ်ခေါင်းနာတယ်နဲ့ချက်ချင်းနဲ့သေတော့မလို့အဲ့ဒီလောက်ပြောက်ရဲတိုင်မယ်ဆိုကျွန်တော်မှတောင်းပန်ပြီးတော့ငါးသိန်းယော်ခဲ့ရတယ်ခတ်တာပဲမောင်တက်ရဲ့မမလည်းလေအခုတော့ကျမရေမကောင်းလို့စေကူစင်းနဲ့မင်းကိုပေးရတာနဲ့ငွေကုန်ချတော်တော်များနေတာမမလည်းဗျာမမယောက်ျားကျွန်တော်ယောက်ျားတတိကိုတင်ရကျွန်တော်လိုအပ်တဲ့ငွေကိုပေးလိုက်ပါမမောင်မာရတာပဲဟဲ့ तू ကပါဇက်နဲ့ခွင့်ပြုထားတာလေဒါပေမဲ့ဒဇင်းဟဲ့လင်းမင်းအရင်ကဒဇင်းလုံးနေပြန်ပါပြီ तू ကလေ तू မိဘတွေပေးစားထားလို့မလွဲတာမရှောင်တော့ငါ့ကိုယူရပါမယ်ตุ๋ยเนี่ยมาบาฉิบาเม็ดดามาป่าละหมอบกูไปยกจิโหแม่มาတော့ပြောပြီအခုချိန်นี่လေသူ့ဘဝအောင်သူ့အလုပ်ထဲမှာနှိမ့်မြုပ်ထားတာမနဲ့သွားမှောင်မပြန်ပြန်လာတော့လဲရေမိုးချိုးစားပြီးတောက်ပြီးတာ ਨੇ သူ့ခံနေဝင်အိတ်နေတာလက်ထက်ထားတယ်ဆိုပေမဲ့လင်မယားလို့နေတာမဟုတ်ဘူးဒါဆိုရင်လဲแม่มาရေဂျင်းစဲနဲ့မှတ်တယ်လို့သဘောထားလိုက်ပေါ့အေးပါရဲ့ငါလည်းအဲ့လိုပဲသဘောထားပြီးနေနေပါတယ်ကဲကဲခဏစောက်ခဏမှာပတ်စံသွားယူလိုက်အောင်မေမမတို့လင်မယာအဲ့လိုနေလို့တာသမီမရတာငါအတွက်ကံကောင်းတာပဲကိုအောင်မူမှာဆွေးမျိုးနေစားကလည်းမရှိတော့သူ့ရှာသမီးစီးပွားဥစ္စာမှန်တယ်မြာငါအတွက်ကြည့်ပဲဟဲ့နေမယောပေါ်မှာရှိရအိမ်မှာအဝိရှော်စရာတွေပေါင်းလို့နေမိမလားလို့ငါလာခေါ်လာမင်းနေမကောင်းနေမင်းနေမကောင်းနေလားရှော်လေစမခေါ်ရတဲ့မဟုတ်ဘူးရှင်အကျော်တယ်မရှော်ပေးနိုင်အောင်မဲလေတန်ကစွာလာရီလားဒီမှာငါလကားခိုင်းနေတာမဟုတ်ဘူးနေမရလေအပေါင်ပစ္စည်းမပါပဲနဲ့ငါရှီရငွေ3000လာချီတာငါကအတိုး15ချက်ယူတာကိုနေအမေကအတိုး10ပဲယူပါအိမ်အလုပ်တွေလာလုပ်ပေးပါမယ်လို့တောင်းတောင်းမှန်မှန်ပြောလို့ငါကချိလိုက်တာလေအခုနေအမေစကားရငါလာခေါ်တာပဲဟင်းနင်တို့လေအဲ့လိုဂတိမတည်သေး၍လူမွေးသူမွေးပြောင်းမှမဟုတ်ဘူးတပတ်လုံးစင်ရဲတွင်နဲ့နေမှာပဲနားလေလားမတန်းစင်ရဲနင်ပြောတာလို့ငါအိမ်နဲ့အကုန်ကြားပါတယ်နင်အတိုးငွေကိုလည်းငါတစ်လ3000ပုံမှန်စက်ပေးနေတာပဲသမီးလေးမသိအောင်လည်းနင်အိမ်မှာအလုပ်လာကူလုပ်ပေးနေတာငါလာရှိသွားပြီငါနီးမကောင်းနေတဲ့အချိန်လေးမှာတော့ငါသမီးလေးကိုခေါ်မခိုင်းပါနဲ့ဟဲ့အေးငါအလုပ်တွေမလုပ်ချင်လို့ကင်းအောင်နေချင်နေဆိုလို့ရှင်ဒီလကုံနာနဲ့အတော်အရင်ရောလာဆက်မဆက်လို့ကတော့မိသားစင်ကြောင့်သိတယ်နော်တော်အတ္တကြီးရဲ့မိမ့်မကြီးအတိုးကြီးလည်းယူသေးတယ်လူလည်းသူ့အိမ်မှာကျွန်းခံခိုင်းသေးတယ်အပောင်ပစ္စည်းမပါပဲနဲ့ငါရှီရငွေ3000လာချီတာငါကအတိုး15ချက်ယူတာကိုနေအမေကအတိုး10ပဲယူပါအိမ်အလုပ်တွေလာလုပ်ပေးပါမယ်လို့တောင်းတောင်းမှန်မှန်ပြောလို့ငါကချီလိုက်တာလေနင်တို့လေအဲ့လိုဂတိမတည်သေး၍လူမွေးသူမွေးပြောင်းမှမဟုတ်ဘူးပပလုံးစင်ရဲတွင်နဲ့နေမှာပဲနားလေလားငါအလုပ်တွေမလုပ်ချင်လို့ကင်းအောင်နေချင်နေဆိုလို့ရှင်ဒီလကုံနာနဲ့အတော်အရင်ရောလာဆက်
မဆက်လို့ကတော့မိသားစုအကြောင်းသိတယ်နော်ငွေရေးကြီးခက်ခဲငါဘလို့ဖြေရှင်းရမှာလဲငါဘဝမှာပြင်ပပဟုတူတာလည်းမရှိပညာချေကလည်းနည်းတော့ငွေကြေးပူရမှာလောက်ကန်ပမရှာပြီးလောက်ရမှာလဲဘာလို့စဉ်းစားနေရလဲငါအကျော်ဝဲမစောင့်နေကြာပြီလေလူကြီးဘာမှမပေါ့ဒီတိုင်းပဲဟိုမပြေမလဲဖြစ်နေငွေကြီးပြဿနာတွေကိုခေါင်းချောက်ပြီးတော့ပတ်ဆက်မလို့ရအောင်ရှာမယ်လို့စဉ်းစားတယ်ကဲပြောလာဖို့ထည့်ပြရမယ်အစုံ900ခုမပြေတာနင်ကပတ်ဆက်လို့လို့လားလူရာပုတ်လေးလူကြီးရဲ့မပြေတာရဲ့အိတ်ရှူယူပန်တနန်းနဲ့နင်လို့ချုံးဖို့လှပါတဲ့မင်္ဂလိတယောက်ကပတ်စံရှိတဲ့တခေတောက်ကိုကောက်ယူလိုက်။ချက်ချင်းတခေကတော့ဖြစ်ပြီပေါ့ဟာ။အမလေးအဲ့ဒီယူလိုက်တဲ့တတိယကျမရဲ့နေမကောင်းဖြစ်နေတဲ့အမေကိုမကြည့်ပြန်ဘလို့လုပ်မလဲ။အဲ့ဒါကြောင့်မလို့ယောက်ျားမျိုးပဲနဲ့ပတ်စံရှာလို့ရမယ့်နေကိုစဉ်းစားနေရ။ဟာ။ဟိုကိုလည်းဖောက်ရတယ်မို့ကြောကြောငါ့ဘူးလားဟုတ你幫我還不要再去不要我都你要誰問他哇我都你要你明天才說的有錢在家裡了我都你要我的路桌路啦路也站裡說的不要你的魚也看你嘛不提吧的顧清彩都你要我帶面差不多吧第二個比他媽的也顧得不多第二個進來也沒有好啦天天我顧都都顧都是的呗都你要我哪裡沒有啦都沒有哪裡沒有喔不要过来帮我去了。来啥啦他说你要弄便宜东边的事。啊跟你就为了说嘛我好了。没他给你练练的时候不一定不光了我。打我打我打我。好不要打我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 ဗီရာမရဲ့မြစ်တာပြင်ချင်းဒီတစ်သလုံးငါတို့ဘောပြက်ခတ်ပါမလားတော့မသိတော့အောင်ကွာဒီကွာငါတဖြူနဲ့စိတ်ကုန်လေဗီရာမဆိုတဲ့တငင်မောက်ကိုအချိန်မမနဲ့လိုက်ဝိုက်နေမှာစာကဘာအပြင်ဘက်ကိုထွက်ပြီးတော့ဒူဝင်ကျဲကိုချင်းခတ်တယ်လို့လေဝါကြီးတွေဆိုလို့ရနေခပ်ပြတ်နေကျင်နေကွာဟဲ့လေမင်းတို့ပုံစံကြည့်ရတာကွာနှဲကျိုးတန်ကြီးနဲ့လေစိတ်ဖိစီးနေတဲ့ပုံစံနဲ့တူးနေတယ်ဗါလေမင်းတို့ကလည်းဗီရာမအတွက်ဂလုံးစားချက်ဖို့တိုင်ပြင်နေရမှာလားအေးဟုတ်တယ်ရေမင်းတို့မြင်မြတ်မှတ်ထားကြလောကကြီးမှာဘယ်အရာမှအလကားမရဘူးပါအရင်နည်းဆိုတာရှိသမျှပဲလောင်စာမရှိဘဲနဲ့ခေါင်းနိုင်ရမိကိုထွက်လာတာကိုကြည့်နေတဲ့လူကအဲ့ဒီလူကအယူပဲမင်းကငါ့ဘက်တစ်ယောက်ကိုယူနေတယ်လို့ပြောရတာငါဆိုလို့ကျင်တာတခြားမင်းတို့သဘောပေါက်တာတခြားဖြစ်နေတယ်ဒါဆိုမင်းကဘာဆိုလို့ကံချင်းဘလောက်တူတူအကြံချင်းဘလောက်တူတူညံချင်းမတူရအဲ့ဒီဟာအောင်မြင်မှုမရှိဘူးပါမင်းကစကားနဲ့ဗီရာမနဲ့ဘလို့ပတ်သက်လို့လဲမင်းတို့ကဗီရာမကိုမဟုတ်မှတလို့တာ။အာဟိယောင်။မတို့ကဗီရာမကိုမဟုတ်မှဟဲ့မလုပ်ဘူးယောင်။ဟိယောင်။ငမားချိတ်မှာရှွန့်တက်ပြီးငားမြလို့ရှင်ဘယ်ငားဟဲ့မှာလဲ။အေးအဲ့လိုပဲ။ဗီရာမကိုလည်းချစ်တာတွေမြစ်တာတွေနဲ့တွားပြီးမြားလို့ရှင်။သူ့အစာမဟုတ်တဲ့အတွက်ကို तू ဟဲ့မှာမဟုတ်ဘူးလေ။ဒါဆိုရင် तू ဟဲ့မဲ့အစာကဘာလဲ။ငွေကွာ။ငွေ။မင်းတို့နှစ်ယောက်အာနဲ့ရင်းလို့မရတဲ့ဗီရာမကိုငါပတ်ညှို့ကြလား။ငါငွေနဲ့ရှင်းပြမယ်။
မင်းတို့မျိုးစောင့်ကြည့်တယ်ရာသမူလေးအားကြောင့်လာကြသောရာသမူလေးဘာရစကြောင့်လာကြသောရောသောဘူဘူလေမပြေတာအကျော်တထောင်မိုးစီငါးဘွဲထဲလိုက်ဟာညာလိုက်လာတငယ်ချင်းနဲ့ဆိုင်မှာချိန်နေတယ်လေမဟုတ်ပါဘူးနေဆိုင်နာကဖြတ်သွားတဲ့လူတွေအတွက်ပါငါမှားတာကုသိုလ်အဖြစ်သရုပ်ရတာပေါ့ဟာလေမွေးနေလားလာဗာမွေးနေမှာမဟုတ်ဟိုဒီရပိုင်းနေဆိုင်မှာအယောင်ပါနေတာကိုတိလို့ငါလာအားပေးတာမဟုတ်ရမြေကူအခက်ခဲပြီပြီတော့ငွေလို့နေဆိုနေ့မှာအချက်တစ်ခုပေးဟာကြမ်းနေငွေလို့ရင်ငါ့ကိုအာနာပါနာနဲ့ရှုံပြီးပြောလူရတဲ့ပုံကြီးပြေနေလူတော့ကိုငါကူနေဒါပေမဲ့ဟိုငါခေါ်တဲ့နေရာကိုရိုက်ခဲ့ပြီးတော့ငါရဲ့ဆန္ဒကိုတော့အတားတကြီးဖြည့်ဆည်းပြီပေါ့ဟာเดี๋ยวมีกองผ่ายันตาดูนะมาจิงกูยังไม่ซ่าประสัดตะยันไห้ฮะโหบาประสัดตะยันหลุดิบาละซีบ้าตะคู่เว้ยดิฮะบาสันน่ะเลยพิซซี่ว่าโหเต้ซันจิเตียเนี่ยอกเฉ็ดจิมั่วจิมาไตกอซอกาลงอาจิมาจิจะโจดามะเอาแม่งัดตาออกเนี่ยป้าใหญ่เลยออกตันซ่ามาลูเน่ชงยาไส้เน่บงยาတော့ลาไม่เลุเน่เฮ้ไอ้พี่ชื่อเย็นออกมาเว้ยนิงกาอัญญีห่าวมางาตามาบาพี่มาไม่ชินนิงนาอยากจ้าระหว่างโชซาปิวซาเนเรป้ายลบมางาตานาวโซยนี่ดีไซชิยะยอมรอดออกมาแท้ซามาเนเฮตะนะนูมามานาကိုစင်ရဲတန်းညီမပြီတိတယ်လေအေးဗျာဒီကောင်လုံးမစင်းတာတပတ်လောက်ရှိနေပြီခုံးဆက်တော့လည်းပုံဆက်ပိတ်လာတယ်ပြကျွန်တော်စင်းရည်လာမယ်ဒီကောင်ကိုတွေ့ချင်လို့ဒီကောင်ကိုလိုက်တော့ကျွန်တော်အိမ်မမီလို့ပြန်လဲလာခင်ဗျာရဲတန်းညီကိုတိတယ်ဆိုလို့ရှိရင်အကျိုးချောင်းကြီးတော့ငါလိုက်ပေါ့ပါဟုတ်ပြီကျွန်တော်အခုပဲတော့လာလွင်မာ။အော်မမစစ်မလား။ဘယ်အနေလာတာတော့။အေးဘယ်ကမှလှဲ့လာတာမဟုတ်ဘူး။အေးညီးရှို့စုမဲကြီးလာကောက်တာ။အာနာစရာတော့ဖြစ်ပြန်ပြီမမစင်ရဲ့။ကျမယောက်ျားအိမ်မှာတော့ကန်လေ။ဟိုနားဒီနားအကျော်ဆိုင်သွားတာတော့မှပတ်ဆိုင်ရေးဂျိုင်းရပြီးတော့တော်တဲ့ခါချိတ်သွားတာ။ခဏလေးစောင့်မမစင်ရဲ့သူပြန်လာပါတော့မယ်။ဘယ်ကျော်ဆိုင်နေ။ဟိုဗေဒာမဆိုတဲ့အကျော်ဆိုင်ကိုသွားတာလား။ဟုတ်တယ်မမစင်အေးညီယောက်ျားကိုစိတ်ချလက်ချလွတ်မထားနဲ့အေးအဲ့ဒီဗေဒာမဆိုတဲ့ကောင်မလေးရလေညှို့ချက်ကတော့ပြင်းလှသာမမင်းနဲ့အေးငါတို့ဗဇက်ကလေဂုံတော်ကိုပါကိုအမြဲယွနေကြဆိုတော့ပြောရမှာတော့ဗဇက်တနာတယ်အေးညီယောက်ျားသူများနောက်ပါသွားမှာဆိုလိုတာပြောရမှာဘာဖြစ်လို့လဲမမစင်ပြောပါဦး
ဘာဖြစ်ရမှာလဲအေးအဲ့ဒီကောင်မလေးလမ်းစုံလမ်းဝမှာအကျော်ရောင်းနေဆိုပြီးဘန်းပြနေပြီးတော့နောက်ွယ်မှာကျေးစားလို့စားနေတာဟင်ဟုတ်လို့လားဟုတ်တမလေးဟုတ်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 တော့မြင်နေသေးတယ်ငါရဲ့ကိုရွဲ့လက်တွေပါအေးငါသားလူရိုးလူအေးလေးကိုလေဒင်းအကြပြစ်ပြီးမြူဆွဲနေတာအဲ့ဒါကိုငါတွေ့လို့လေငါသားကိုအတင်းလက်ဆွဲပြီးအုံခေါ်သွားတာအဲ့ဒီကောင်မကလေဗဇန်နာနီးမှာပြုတ်ကျသွားတော့ငါ့ကိုရန်လုံနေသေးတာဟုတ်မယ်ဟုတ်မယ်ဒါကြောင့်မပိတာဆိုင်မှာယောက်ျားကြီးတယုံယုံနဲ့စီကားနေတာဟုတ်အမလေးယောက်ျားလေးတယုံယုံနဲ့စီကားနေတယ်ပြောမနေနဲ့ညီယောက်ျားကလည်းညီထေုံနော်တော်ကြရီအဲ့အကျော်သမားကိုထောက်ပံ့နေတာနဲ့ငါရဲ့စုမဲခြင်းမပေးနိုင်လို့ရှိရင်ညီငါအကြောင်းသိတယ်နော်ဟုတ်ကဲ့ပါမမဆင်ရဲ့ကျွန်မသိပါပဲလူကြီးတမရှိဘူးတော့ပါသေးရဲ့အေးမယားကြီးပြုတ်ပြရမှာကွာဟင်ကဟင်ကကျေးတဲ့တကားပွင့်စမ်းအလူကမဟုတ်ဘူးကွာဟာဟောဦးစင်ဟောကျွန်တော်အလူကအောင်မလို့ဂရော့ဂရော့ဂရော့နော်ဟင်ကဘိုးလေးပြောမနေနဲ့မင်းရုံးကိုမလာလို့ကိုနေ့ကတထည့်ကမင်းအိမ်ကိုလာရှာလာအိမ်မမှတ်မိလို့သူပြန်သွားတာအခုငါ့ကိုလွတ်လိုက်လို့ငါလာတာကွာတထည့်လာရှာတယ်ဟုတ်တယ်ဟောအဲ့နေ့ကဟိုကျွန်တော်တို့တားမင်းနေရလို့ရိတ်တာမှာတိတ်ဟတ်သွားတာလို့တတိကျွန်တော်တို့မတွေ့တာဖြစ်နေမြင်ပါနားရှိလို့တာကြားရတာကွာလူနဲ့စကလုံးနဲ့မလိုက်လိုက်တာနှိပေါင်းကွာဘုန်းကြီးရတရားတပုတ်ခေါ်ရင်တပတ်တောင်ကြာလို့လားဟေ့လူရင်းမပြောမယ်ကွာအခုငါလာတဲ့ကိစ္စဟာဟောဒီကိစ္စနဲ့ပတ်သက်ပြီးစရော့ကစရော့ကဟာဟေ့ကောဟာမင်းကိုလေးချင်းများလေးပဲကွာဟင်ဟောကိုလေးချင်းနေဝင်ပါဗျာဟိုနှစ်ယောက်လုံးကိုပေါင်းပြောလိုက်တယ်ကွာငါစကားကိုမင်းဆိုးအောင်နားထောင်အောင်တတိကမင်းရုံးကိုမတက်တာလဲတပတ်တော့ရှိပြီတဲ့ဟင်စင်းရင်နေလဲလာမရှိဘူးဟောအဲ့ဒါဒီလိုပါဗျာဟိုအမေစေးရုံတရားလို့ပါဟာမင်းရယ်ဆော့ဆော့ကတမျိုးအခုတမျိုးပါလားဟဲ့မင်းဆော့ဆော့ကပြောတော့ရိတ်တာမှတရားနာတယ်အခုချက်ချင်းစေးရုံရောက်သွားပြန်ပြီလားဩဥစဉ်ရယ်အသက်ကလေးကရပါပြီဆိုတော့ဟိုကျမ်းမကြီးကဟိုတနေ့ရွှေတနေ့ငွေဆိုလို့ပေါ့ဟိုတရားနာပြီးအိမ်ပြန်ရောက်ပဲဗျမူးတယ်မူးတယ်ဆိုလို့စေးရုံတန်းတယ်ရတာမင်းအမေရယ်ရက်ွက်တဲ့အတင်းလှဲ့ပြောနေတုန်းကတော့ကျမ်းမကြီးကဒေါန်ဒေါန်ကြီးအခုတရားပွဲလေးတရားတစ်ခါနာတာစေးရုံတင်လဲရတယ်လို့ကွာကထားလိုက်ပါတော့မင်းစင်းနေပဲတော့လာချင်းပါဟုတ်ကဲ့အမေစင်းဝါစင်းနဲ့ကျွန်တော်စင်းရင်လာချင်းပါမယ်မင်းဝင်းလူကဝင်းရင်ကိုပတ်မယ်လို့တော့မကြိုးစားနဲ့နော်အဲ့ဒါဆိုလေအကျိုးအကြောင်းလေးပါလေတထည့်ကိုမင်းဖုံးဆက်ပါလားအခုကတထည့်ကဖုံးဆက်တာတော့မင်းကဖုံးပိတ်ပိတ်ထားတယ်တဲ့မင်းလူကြီးတွေပမာမခက်မလုံးနဲ့နော်အခုမင်းစီကိုငါလာရှာတာငါထမင်းတော့မစားခဲ့ရဘူးကွာနားလေလားဟုတ်ကဲ့ပါဦးစင်းရဟိုကျွန်တော်ဒီနေ့ပဲတထည့်ကိုဖုံးဆက်လိုက်ပါမယ်ဟဲ့မင်းဆက်ပြီးအောင်ဆက်နော်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့အေးအဲ့ဒါဆိုငါသွားမယ်တနိုင်ဒုက္ခပြရတယ်ငါဘလို့ဖြေရှင်းရမှာမသိရောတူမကြီးအကျော်ဆုံးကတပွဲဘယ်လောက်ရောင်းလာဝင်ငါရပါဘူးဟာတပွဲထက်ဆုံးခဲ့မလားဟာကွာမင်းလည်းကွာအလတ်တရားကွာမင်းတို့တက်နေချင်းပြေကုန်ပါပြီမင်းကလည်းတက်ပြောအခုလေငါအလုပ်ထက်ရငွေတွေကိုမင်းယူသုံးထားတာ
အခုမင်းရောက်ပါစင်ရလာရှင်းပါတဲ့ငါ့ကိုလာခေါ်နေတယ်ဟာကွာအဲ့ဒါမရှင်းနိုင်ပြဿနာတက်ပြီတော့မင်းဒီအသေးပွဲလို့လာပြောနေတယ်မပူနဲ့မင်းငါရောက်ဖို့ရှင်းရမယ့်ပတ်စံကိုငါအမအစီမံကလက်ဝါးဖြန့်တောင်းလိုက်အောင်ပဲရှင်းပြီလို့ရတယ်မင်းအလုံးမပြုတ်စီရောက်ယုံနေမလားအေးယုံမှာပေါ့ကွာအေးအဲ့ဒါမင်းစအေးထားနေတော့ခုလိုလိုမင်းလို့လို့ငါပြေသွားပြီပြန်တင်းရမယ်ဟာမင်းစပါအသိရှိလို့လားဟာဟာကျောင်းအဲ့အရာငါနဲ့ပြက်လို့ရတဲ့အရာမှမဟုတ်တော့ရှိတာပေါ့ဟိုအဲ့ဆိုလေငေါ့နေတော့မြတ်ကွာပြန်ဂျိုးရရမယ်နော်ဂျိုးတော့မလို့လို့ကွာတကယ်ကြီးလေတကောက်တကောက်လောက်လိုက်နော်များနေပြီမင်းလည်းရမယ်ဟောပြန်မြောက်အေးရောကွာဘာလဲဆင်ပြီးတော့ပေါ့ဘာကြီးရဲ့အကျိုးကစားကောင်းလုံးလို့ဥလေးရဲ့တထဲကိုပါညှိုးပြီးခေါ်လာခဲ့တာ။ကဲဒီမိုက်အကျောင်းဆုံးတော့ဘယ်ပြီ။ဟုတ်ကျေးဇူးပါဦးရဲ့ခုလိုအားပေးရ။အော်ဟုတ်ဒီမိုက်ตุ้มายะนำเมยอ่ะบลูคนเลยวะไปดาวะชิอ๋ออีๆนำเมลีแลล่ะเว้ยจะမျိုးတော့မတင်တော့ตุ้มายีอูลีไซมาลีตุ้มายีเที่ยวได้ตื้อๆนี่ลูกตุ้มายะมีบ่าดิยังไม่ใช่จ้ะเหรอไม่รู้ชิไปก็ไม่ใช่หรอกบ่าวเมียอ่ะนี่ไม่กล้าลงไอ้ห่าเลยเนี่ยอะแล้วจังตะมีบะไซถั่วเนี่ยอ่ะบ่าอ๋อมีบ่าวลุกจ้วยนี่ดาเว้ยตาลุตาลุตาลุบ่กวยอ๋อดันน่ะตุ้มายตุ้มายรู้ว่าดีမျိုးษาดูเลยล่ะหมอบุษิเออรีไทม์บักกะบ่ามีပြောด่าတော့ตะมีละซ้าอยู่แล้วก็ดีโหเปียงละแกจ๋าอะตุ้มซ่ามาษิหลูราชิပြောเนาะตะมีเตมาตุ้มายจ่อบุลี่ยุงกวยเฮ้จ่อ2คู่เลยสรว่าเอ๊ะตะบวยลงซาซาอยู่ซาอีกดอกยอตะบวยลงก็900บาทกูปูได้ห่าวปัดเสร็จแท้ไปได้มั้ยดิดิไม่ทุ่งได้ดอกเอียกงพ่นมองน่ะสรว่าก้าเดิมมาอนั่นอีนั่นกงเลยเนาะเดี๋ยวดูเอ๊ะนี่ดิเปลี่ยนแม้นะดอกตะมี้อ่ะมีกินอูยิโหลุจวยเลยซะอูรู้ว่ากุญญีได้นี่เนี่ยอลุป่ะอยู่ท้าเลยซะเอาตองเลยอจอยแล้วก่อมาซ่าหมดป่ะนะอยู่ป่ะแกอยู่ท้าไล่ป่ะแกไปปีไปแกต้องอยู่ท้าเลยเอ๊ะหอบอยู่ต้องไปตัวเราไม่เสบุไปด้วยเนี่ยแหละไปชิชิมาเลยตีแต่ตาไหนเอาเปลี่ยนไปอ่ะมาป่ะไม่สักแต่ชิมาเอ้กวยกูแลมณีเนี่ยอลุเนี่ยชุบตั้วเดเนี่ยมาပြီးတော့กูပဇံကြီးกูပဲมาจ่าจ่าလို့จ่าတယ်
ဦးရောအပြစ်ဆိုင်စုံပြီလို့ထင်တာ။ဦးသမီးဆန်အထွတ်ကားပေါ်တက်တက်ချင်မှာပဲပဆိုင်ကပြုတ်ကျသွားတာ။သမီးလှမ်းအောင်ခေါ်သေးတယ်။အမေဦးရောကားမှအလုံးပိတ်ပြီးမောင်းသွားတာဆိုသမီးအော်တာကိုမကြားလိုက်ဘူး။ဟိုတမီးလည်းပဆိုင်ကိုဖွင့်ကြည့်လိုက်ပြီးတော့အထက်မှာပဆိုင်နဲ့အများကြီးဆိုတာနဲ့ပြန်လာပေးတာပါပဆိုင်ကိုစစ်ကြည့်ပါတော့ရပါတယ်တမီးရဲ့တမီးလူဘဝကိုဆင်းရဲပင်ပန်းကြီးစွာနဲ့လောက်ကန်စားတော့နေမိကလေးဟာခုလိုရိုးရိုးသားသားနဲ့ပဆိုင်ကိုပြန်လာပေးတာတမီးရဲ့စိတ်တက်ကိုလေးစားတယ်တမီးရဲ့စိတ်တက်ကိုလေးစားဂုဏ်ပြုတဲ့အနေနဲ့ဒီပစံကိုပြေးပေးမဟုတ်တာဘူးလေ။သမီးကသမီးလောက်ကမပါဘဲနဲ့အလိုအလကားကြီးမယူချင်ပါဘူး။ဟို။ဥမာသမီးနဲ့တင့်တော်ရဲ့အလုပ်လေးရှိရင်တော့သမီးလုပ်ချင်ပါတယ်။ဥကလည်းသမီးကိုအကျော်ဆိုင်မှာတွေ့ကြတယ်ဟာ။ကိုယ့်ရဲ့သမီးအရင်လေးတယောက်လိုရင်ထဲမှာဖြစ်နေတာ။ဟဲ့သမီးကအလုပ်လုပ်ချင်တယ်ဆိုတော့လည်းဥကူညီပေးရမှာ။ဦးရဲ့စောက်လို့ကြီးလုပ်ငန်းမှာမန်နေဂျာသဘောမျိုးတမီးလုပ်ဝင်လုပ်ပါလားဟင်အဲ့ဖြစ်မယ်မထင်ဦးရဲ့တမီးကအခြေခံပညာနည်းတော့လေအဲ့ဒီလုံးနဲ့တမီးအဆင်ပြေမယ်မထင်ဟိုဦးရဲ့အိမ်မှာဖြစ်ဖြစ်ဦးမိတ်ဆွေရဲ့အိမ်မှာပဲဖြစ်ဖြစ်ထမင်းချက်အဝတ်လျှော်ဟိုအိမ်ကူသဘောမျိုးအနေနဲ့လေအဲ့လိုအလုပ်မျိုးလေးရှင်တော့တမီးလုပ်ပြရစေရာဆိုရင်အိမ်ပေါ်သမောပြောတော့ဟုတ်ပါဦးသမီးရဲ့ဦးရဲ့မျိုးသမီးကလည်းကျမကြီးကတိတ်ကောင်းတာမဟုတ်ဘူးလေအဲ့တော့ဟိုသူ့ကိုကူညီဆောင်ရှောက်တဲ့အနေနဲ့မိသားစုသဘောမျိုးပေါ့ကွာဦးရဲ့အိမ်မှာအလုပ်လုပ်ရပါလားဟိုသမီးတို့မိသားစုစားဝတ်နေရေးအဆင်ပြေပြည့်စုံသွားအောင်လို့လက်ကသဘောမျိုးနဲ့ဦးကကူညီထောက်ပံ့မှာလေတကယ်လားသူတို့ကောင်နဲ့ကောင်းပါလေဆိုတာဒါမျိုးကိုပြောတာပေါ့သမီးရဲ့ဟုတ်တယ်မရဲ့သမီးဖြင့်လေဒီလိုတတိမျိုးနဲ့အခုလိုရင်းနေနေပြောဆိုဆက်ဆံရလိမ့်မယ်လို့ထင်တော့မထင်ခဲ့မိဘူး तू ကလေသမီးတို့သားမင်းနေရာကိုပြည့်ပြည့်စုံစုံလုံလုံလောက်လောက်ဖြစ်အောင်ထောက်ပံ့ပေးမှာတဲ့မရဲ့အေးဖခင်တော်မှာအမိရှိမှပွင့်တာသမီးရဲ့အမိတို့သားမင်းနှစ်ယောက်ကတော့အမီးဆိုလို့ဒီတန်ဆုပ်ကလေးပဲရှိတာအခုလိုခိုင်ခံခန့်ခန့်အမီးတဟဲမူရဖို့ဆိုတာမလွယ်တဲ့ကိစ္စအမီးနဲ့တမီးနဲ့ဘွားတော့စီဘူးမီဘူးတန်ခံရတယ်ဘွားလူပြီးပေါ့နော်တမီးစီဘူးမီဘူးတန်လူရဲ့အပူကပိုဆိုးပါတယ်မေရဲ့ထီဆောင်မီတင်းလိုက်ပြောရသူတွေနဲ့လူကိုအထင်သေးမြင်သိကြည့်ပြီးတော့လူပြင်းစော်ကားတဲ့သူတွေနဲ့ကိုထမင်းကိုစားပြီးတော့မဟုတ်ကဟုတ်ကတဲ့သဘုတ်လေးလေးရှောက်ပြောရသေးတယ်။အဲ့လိုလူမျိုးတွေရဲ့ရံနေတမီးတို့ကင်းကင်းရှိရှိနေရပြီပေါ့မေ။ဒါဆိုရင်ဟိုမိသားစုရဲ့ကျွေးဖို့လေဆက်နိုင်တော့မှာပေါ့နော်။ဆက်ခဲ့ပြီမေဆက်ခဲ့ပြီ။တထေရတမီးတို့လာစားကြိုးထုတ်ပြီးလဲလို့အဲ့ဒီမိမရဲ့ကျွေးလေးတမီးအတိုးအရှင်တစ်ခါလေးဆက်ခဲ့။ကြားလားမိမလားစိတ်ကတမီးရဲ့ကောဟင်တမီးလေးပါလေအော်အေးမိပါလေမိမိအေးဒီကနလာပါကွာဒီကတမီးလေးနာမည်ကမှတ်ပြီလားတဲ့မိမိတွေ့အိမ်မှာကိုပေါ်လုံပဲရအောင်ဆိုပြီးတော့ကိုအောင်ခေါ်လာတယ်ကိုအောင်ကလည်းလေအိမ်မှာအိမ်လုပ်တွေလုပ်ဖို့အတွက်ဒုံညွတ်ကြလုံးရှိနေတာတသက်မဲ့ပတ်စံကုန်ခံပြီးလူထပ်ခေါ်လာတယ်တော်ညောတက်ကြည့်ပြီရမရဲကောင်းတာပေါ့ဖွင့်ခဏခဏယူတယ်အခုတော့ဖွင့်ယူထားလို့ကိုစစ်မမိဘကြောင့်လည်းဝင်ရကိုအောင်လို့လည်းကိုရဖြစ်နေတယ်ဒီလိုအတက်ငယ်ငယ်ရွယ်ချွတ်ချွတ်နေတယ်အိမ်လက်ကောလုံနိုင်ပါအဝေးရှော်ကျန်းတိုက်ထမင်းချက်ကျမအကုန်လုံနိုင်ပါရှင်တမီးလေးကအကျင့်စာရိတာကောင်းတဲ့သူတယောက်လေဒါကြောင့်ကို့မိသားစုဝင်တယောက်ကိုသဘောထားပြီးတော့
တမီးတယောက်လို့ဆက်ဆံပါပြီလေနော်မိသားစုလိုဒေါ်ထားဆက်ဆံမှုထက်အိမ်ကူတယောက်ထက်တော့တန်အောင်ခိုင်းရမှာပဲလေဟုတ်ရပါရဲ့ရှင်ဒရိုဂျီနဲ့တလို့ခိုင်းပါကိုအောင်စိတ်တိုင်းကြလို့ခိုင်းမှုခေါ်လာပေမဲ့ညရဲ့ညနေတော့လက်မခံနိုင်ဘူးနော်မနဲ့လာညပြန်တော့လောက်ရမယ်ဟုတ်ကျွန်မတို့ပိုးစင်ပြေတာပေါ့ရှင်ဟိုအိမ်မှာမမေကနေမကောင်းတော့တယောက်ထဲထားခဲ့ရတာနေခင်ဘက်ဆိုရင်အိမ်ညချင်းနေနဲ့ထားခဲ့လို့ရပေမဲ့ညအိမ်ညနေကြတော့ကျွန်မလည်းစိတ်မချဘူးဟိုအဲဒါကြောင့်အခုပဲညကိုအိမ်ပြန်မခွင့်တောင်းလို့ပါဟုတ်တယ်မီးရဲ့ဟိုတမီးလေးကလေသူ့ရဲ့အမေအိုကြီးကိုလှုပ်ကြွေးနေတာဒါကြောင့်မို့ကိုလည်းကုတူရရနေနေသူ့ကိုအလုပ်ခေါ်ပေးခဲ့တာပါ။အော်ကိုစင်ဟုတ်ကဲ့။ဟိုတမီးလုံးအောင်မယ်လုပ်တယ်ကိုကိုစင်မဲ့လိုက်ပြပေးလိုက်နော်။ဟုတ်ကဲ့။ဒါဆိုပါ။နားသမီကလေးကျင်စက်နဲ့တို့လို့လွယ်ကျန်ကျန်တဲ့နဲ့ဖြည့်တာနှိမ့်စမ်းပါဖွားပါလေးမှာဖွားပါလေးပါတော့ရဲ့ကျမဘာအားမလာမထဲလိုက်ရပါဘူးငါကလေအမေမွေးတဲ့ရွှေလိုဥပီမွေးလာတာဟဲ့ငါအသားရဲ့နုနုညံ့ညံ့လေးရင်ကောင်းတကောင်းနားပြောထပြန်သွားရင်တော့ခြေရထင်ကျန်ခဲ့တဲ့အသားရည်မျိုးဟဲ့ဟဲ့ဖြည့်တာညှဲ့တာနဲ့နှိမ့်လေလက်ကလေကြောင်းကနေရင်ညို့ထိုးဖောက်မလို့လားဟမ်ဖြည့်ဖြည့်နှိပ်ပါလို့ပြောဘလို့ဖြစ်လို့အဲ့တော့ကြမ်းတမ်းနေရဟမ်တော့ကြမ်းတမ်းဟဲ့ကြမ်းတမ်းဟဲ့ဟုတ်သွားနှိပ်နေနေတော့ဘုရင်ရှောသားရှေ့သွားရှောဟိုမှာတော့မကြကဲချောတကယ်လာတယ်အရင်းစပယ်မှလေးပဲရှင်သူလေဖဲရလေထွက်သွားမကြောက်ပါနဲ့ကိုအမေကိုစိတ်ဝင်စားလို့ဟာစိတ်ဝင်စားရလေသူညာရင်ကိုထိတက်လာပြီဖဲရစိတ်မှန်းလာထွက်သွားတော့သွားဩနေဘောစကားနဲ့ပိုင်ပြထိုင်မအောင်ဟာကျမတော့ဖဲရလေကြောက်နေဟာတော့ဟာမေဘာဖြစ်နေရလဲဟမ်ဟာအတူမဘူးလေကျွန်တော်ရိုက်နေတယ်ဘာနေကငါ့ဘောင်ရိုက်တယ်ဟာလားဖဲစမ်းအဲ့ဒါငါ့မအောင်ရေးဟမ်နောက်ဆိုရင်ငါ့မအောင်ရိုးရိုးတဲတဲလေးလေးစားဆက်ဆက်你要拿毛地边写一下啦，你用地下那边。妈妈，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 做完了别，妈妈，妈妈，妈妈，没完没了，在哪买的？过，拿毛你老写写到了过。哎呀，啥啥硬多嘛的，拿毛地边写一下。ပြေးလာဒီမှာနေငါယောက်ျားကိုရွှေကြိုလှုပ်ဆရာမျိုးပါဘူးနောက်ခွေးမှာလာနေလှုပ်ဆရာရှိတဲ့အလုပ်ကိုလှုပ်ဆမ်းမှာနောက်ခွေးမှာကျမလှုပ်ဆရာရှိတာကိုအကုန်လုပ်ပြီးပါပြီဥပြန်လာရင်ဥနဲ့တော်တော်စားဖို့လဲထမင်းဝိုင်းစင်းနဲ့ပြင်ပြပါပြီအမလီငါ့ကိုလေကျက်သူရေးစားပြန်ပြီးပြန်ပြောနာလာနေလှုပ်ဆရာအလုပ်ကိုလှုပ်ပြီးသွားပြီဆိုရင်အင်းပြန်တော့လေပေးသမီးလေးကိုစင်ညသမီးကိုအိမ်ရောက်အောင်ကားနဲ့လိုက်ပို့ပေးလိုက်ဟုတ်ကဲ့
တမီးဦးပြောတာငါကဦးစင်လိုက်ပို့ပေးလိုက်တယ်နော်ဒီလိုက်ပါအေးပဲဒါကမီးလာဦးစင်တမီးဒီရမယ်ပြန်လိုက်တော့မယ်အေးတမီးအေးအေးချစ်စမ်းမအောင်အေးအာခသူရဲ့ကောင်းမှာပဲအကျော်သေးမဘွားနေပြီတော့လေဘယ်တထေးစီယာများတိတ်တိတ်ပုံစပွန်ဆာရထားလဲမသိပါဘူးတော့ဝစ်စားထားတာလဲတောက်ပနေတာပဲပိုင်နေနော်ရုပ်ပြောင်းအလုပ်ပြောင်းနေမကြဘူးနာမည်ပါပြောင်းရမှာဘာနာမည်ပြောင်းမှာတော့ဧတွေးသားအနာနဲ့ဈေးစကားပြတယ်ကျေးဇူးမှာပေါ့ဧဟောအေးအေးအေးညီပေးတဲ့နာမည်ကောင်းတယ်ကောင်မပေးတာဆိုတဲ့နာမည်နဲ့လိုက်အောင်မွေရေဒုက္ခပင်လေမှာမျောခဲ့ရတာသနာစင်ကောင်းလိုက်တာကလေးရေဒီလောက်ကုန်လို့ရှင်ကိုလည်းငါ့မှာတော်ပြီးလုပ်လို့မှာနော်တမီးလေးတနည်းပြမွေးနေကြလို့ရှင်ဒီရွှေစကြိုးလေးနဲ့မွေးစပြားလေးကိုတမီးလေးမွေးနေလဲဆောင်ပြီးဆွဲပေးလိုက်နော်အကူရေမရှိတူရှိတူအေးတူပူမြပဲလေနော်ထမင်းရေပဲအတူတူရရရရမခွဲမခွာပဲအတူတူနေကြပါစို့လားရဝင်းလူချတိုင်းလိုပါ့ဟုတ်အကိုတယောက်ပဲစွန့်ပြီးတော့မသွားပါနဲ့နော်ရှင်ပြောတာလည်းဟုတ်တော့ဟုတ်ဒါပေမဲ့သုံးလေးနေဆိုတာဘာမှပြုတ်ပတ်လောက်တာမဟုတ်ဘူးအေးနိုင်ငံကြီးပြန်လာပြီဆိုရင်တော့မိသားစုဘဝအတွက်ပြောင်းလဲသွားမှာတော့အမှန်ပဲဟာကိုစင်ကျွန်တော်အဲ့လိုမှမတော်ဘူးဆိုလို့ရှိရင်ကျွန်တော်ဥကျိုးတော့မှာပါဗျာအခုပဲကြည်လေကျွန်တော်မိပါတယ်ဟာသူတို့သဘောမတူနဲ့အငြိမ့်တမှာရင်ရင်နဲ့ယူလို့ဆိုပြီးကျွန်တော်ရွှေဘုံဘောကနေကျွန်တော်လမ်းပြီးမောင်းချတယ်ကိုစင်သိပဲလေကျွန်တော်တိုက်ဘောကနေတဲဘောမှာဆင်းနေရတယ်ကျွန်တော်ခရုံးဆိုင်ဗျာဒါပဲရေးကြည့်တာကျွန်တော်ဇနီးနဲ့ကျွန်တော်သမီးလေးကျွန်တော်ကြောက်လူတော်သူတော်ကြပြီမျက်နှာငယ်ပေါ်နေကျွန်တော်ရောက်မခံနိုင်ဘူးနိုင်ငံသားတော်ပြီးအလုံးလုံးကိုအခုစိတ်တည်ပြင်းပြနေရဲဆိုရင်တော့ရည်မတားတော့ပါဘူးရှင်ရင်လို့သားမီးကိုစိတ်ချပြီးတော့သွားပါနော်ကိုစင်ပြောပါကိုကိုစင်ကိုကျွန်တော်ရှုံးနေဗျာကျွန်တော်ခီးသွားနေတဲ့ချိန်တုန်းတည်းမှာကျွန်တော်ဇနီးနဲ့ကျွန်တော်သမီးလေးကိုတော့ကျွန်တော်ရဲ့ကိုစားကိုညီပေးပါဆောင်းရှောက်ပေးပါတော့အားကိုးပါတယ်နော်ကိုစင်နော်စိတ်ကြပါကိုကျွန်တော်တောင်းတရလို့သဘောမထားပါဘူးမိသားစုကိစ္စတရလို့သဘောထားပြီးကျွန်တော်ဆောင်းရှောက်ကူညီပေးပါမယ်ကျေးဇူးပါဗျာကိုစင်ကိုစင်ကိုစင်ကိုနိုင်ငံကြီးပြန်ရောက်နေတယ်ပေါ့ဟုတ်တယ်ကိုစင်ကျွန်တော်ဟိုမှာနှစ်နှစ်ပဲလှုပ်လှုပ်ပြီးပြန်လာတာဟိုဒီရောက်ရောက်ချင်းခင်ဗျားတို့ကိုငှားထားပေးတဲ့အိမ်ကိုကျွန်တော်သွားရှာနေတယ်ဒါခင်ဗျားတို့မနေတော့ဘူးတဲ့ပြီးတော့ဟိုရင်ရလဲကားအက်ဆီဒင့်ဖြစ်တယ်ဆိုလာဘာလာပဲဗျာအဲစိတ်ပူပြီးခင်ဗျားတို့ကိုကျွန်တော်လိုက်ချနေတာဗျာ
ี่เปียกูนั่งเงี้ยตัวบีนั่นล่าเราหนีดูฮะเมียเมียอีวะฮะเมียเมียอีวะฮะฮะทำไมลิ้นช่วยเชิญลิ้นปะช่วยช่วยเชิญลิ้นปะฮะกูเสียกูมาได้ยังไงฮึฮะมาพี่รู้ดิกูนั่งเงี้ยจะมาไอ้น้องพิวไรดีฮึยามาพิวเรื่องลงมาเปลี่ยนมาลาเราบูเลยจะมาหลุดตะเบียนแต่พักกว่าสาวเลยมีตาสุดที่เอาเปลี่ยนมาตั้งมาไหนบูเลยตุ้ดตายสันนี่ไม่อยากได้เอาเปลี่ยนเลยมาตั้งมาไหนบูหรอกตุ้ดไม่กงที่ชิมายจะมาเอาเปลี่ยนรู้ไรเด็ดฮ่าตุ้ดหลุดตามาสันเลยมีตาสุดเลยตุ้ดหลุดตามาสันเลยไหมจะมาหลุดตาสันสันจะมาเย็นนั่นเลยพี่มวยแกใหญ่ตั้มเลี้ยวจะมาไม่เก่งกับแต่ยาวพี่อ่ะดาวไม่อยู่พี่เศร้าเศร้าตัวไหมจะมาตั้มเลี้ยวน่าเย็ดด้วยจะมาเนี่ยกันไหมเนี่ยขมยาการสู้ชาบาร์กว่าเนี่ยกาตัวเองเนี่ยกาเมาลุเนี่ยตีส่งแกตั้มเลี้ยวร้านไหนท้าแกรู้กาเมาแต่ถือปามตัวชาฮาจินยาพี่สู้เลยนะพี่มาพี่อะไรอ่ะถ้าส่วนจะโน้ตมีเรียกูเส้นได้ดูจีน่ะมั้งพี่ยังเอาเข้าดิกูรู้ตมีเลยน่าสิมันไม่ใช่หรอกกูเจ้ตมีเรียกูเส้นได้ดูไม่ใช่หรอกตมีเรียเบลอพี่เลยตมีอ่ะไปยอดเลยยินส่งมาตัวเราง่ามาเลยโยกาพี่นี่เลยง่าพี่นี่เลยโยกากูเสด็จเด็ดทีวีโยกานู่นเนี่ยตมีเลี้ยวง่าโยกาดิกูมาเจ้าลูกตมีเลี้ยกูอ้างตุ้ยเลยเอริโอกูอ้างมีบาริโอตัวปีเลยกูอ้างมีอ่ะทีกลีอ่ะลูกตะกาเนี่ยชาเรงิกตมาเยคลีตุ๊ตาเยตวยหมอบูสุบีง่าวงวยนะเต็งปีบีนี่มวยจินมวยเดนี่มะมวยจินมวยจินเนี่ยลูกปี้ไหลสุบีง่าวม้องทุกข์เกะตะกว่าไม่รู้อ่ะยะไม่รู้เยสะไล่จ๋าล่ะยะจนอะไรอยู่บาร์คุมาไม่ดูกูสิกูเอามีบาร์ยาสาเรียมาเห็นเหี้ยมันลูลาโรกูเอาเลยแต่เดี๋ยวเอาชาระกันดีมากกูมามาเลยกูเสด็จเด็ดทีวีโยกายเนี่ยสูรคลิ้วกูมาเจ้าลูกเห็นเหี้ยช่วยมีนิสัตย์คลิ้วปีบุไล่ชาบาดีดีถ้าไม่แม่ชาลุไม่ถุยเกี่ยวอะไรเนี่ยมาที่แม่ชาตั้งอายุนามาคลีเนี่ยไทยเด็ดดูยาบาซีสูบีคลีอุมาส่งไปเลยตัวดีเดียมานายหางก็อีวะ
ကလေးလေးပါလားယူရမကလေးလေးချစ်စရာဟုတ်ပါရဲ့တော့ချစ်စရာလေးဘာသူကလေးလေးလက်မသိဘူးအနီးနားမှာလည်းဘာမှမတွေ့ပါလားဟာအီးတော့သမီးလေးလားသားလေးလားမသိဘူးသမီးလေးတော့ရွှေစဲကျွန်းနဲ့ငွေစဲပြားလေးပါလားပတ်စံနေလဲပါလေတော့ကိုဖို့တော့ဒီကလေးကိုလေလာဆုံးပြစ်သွားတာပဲဖြစ်မယ်အေးမညာမတရက်ဆက်လိုက်ကြအဆန်ရှိသားသမီးလေးရဖြစ်မယ်ဥပါကိုနန်ကြောထားပြီးနင်းအောင်မပွားပဲမွေးပြီးကလေးကိုရက်ဆက်လာဆုံးသွားကြတာလောကကြီးမှာတော်ဝါတစ်ခုကန်တစ်ခုဆိုကြတယ်ခုကိစ္စကကလေးကုစုဒုက္ခစုပဲဟာတို့လေများလေကလေးလိုချင်ပြီးသာသမီမထုံကားလို့စိတ်မကောင်းဖြစ်နေကြတယ်ဒီကလေးကဒုနဲ့ထဲလို့ရတာဟာကျုပ်ကလည်းသမီးလေးလိုချင်နေရတော့ကျုပ်ဖို့တော့လေရွှေရောငွေရောသမီးလေးရောရဝမ်းတက်လိုက်တာတော့သားရှူတန်းတဲ့ကိန်းဆိုင်ရဒါမျိုးလိုတာဟာလာတော့လာရောသမီးလေးလာတော့လေအဲ့ဒီမှာကျန်ငါတယ်လေမရကလေးကိုတွေ့ပြီးတော့သူတို့ခေါ်သွားကြတယ်ကျွန်တော်သမီးလေးကို150လည်းမရခေါ်ကြလဲဟုတ်လားကစဟုတ်တယ်ကိုကိုအောင်သမီးလေးအတွက်ငွေနဲ့လက်ဆောင်ပေးခဲ့တဲ့ရွှေဆွဲကျူးရဲ့ငွေဆွဲပြားရဲ့ကိုအောင်အမေပေးတဲ့ငွေနဲ့သိမ့်ရဲ့ကျွန်တော်ကလေးနဲ့ထားခဲ့တာ150လည်းမရဝမ်းသာအားရနေကလေးကိုငွေဖို့ခေါ်သွားကြတယ်ကိုစဒါဆိုလို့ချင်းကျွန်တော်အဲ့တငါရောက်လိုက်ပြီးပြောရလိမ့်မယ်ကိုအဲ့တကားတယ်လေမရောမတွေ့ရအောင်ဆက်ပြီးတော့ထိုက်ခိုက်ခိုက်ကျေးဇူးဆက်ပြီးကျွန်တော်သူကြီးကိုပြခေါ်ကြတယ်ဗျာနော်နော်နော်ကိုစီကိုစီပါဗျာနော်ဟုတ်ကဲ့ပါအဲ့ဒါဆိုပြီးတွားကြတာခေတော်တော်တော်ပါလာလူဘဝလူလောကတွေကိုမျက်နှာငယ်ဖို့တက်တမြန်ဟာသမီးလေးရောက်လာသလားကွယ်ဒုက္ခမိပင်လေးရဲ့မှာကမ်းမမြင်လမ်းမမြင်နဲ့ဒီနေ့အထိမျောပါနေရတော့မှာပဲလားဟာသမီးလေးဖေရလေးဟာအဖေအရင်ခောက်ခောက်ခဲ့အိမ်မှာအိမ်မောတာတာအဖြစ်အလုတ်လုံနေရပါလားကိုချင်ကြမှာမပေးတာလေးကငါသမီးပါလို့မိမိကြီးကိုအမှန်တမ်းဖွင့်ပြောလိုက်ရင်လေသူရောမဟုတ်ဘူးငါဘာလို့အမလဲငါသမီးလေးနောက်ရဲ့အတွက်ရှင်နေနေကတော့တိုက်မယ်မမီဟဲ့မဆက်လာထိုင်မလာစဘူးဘယ်ကလှဲ့လာတော့ဘယ်ကမှလှဲ့လာတာမဟုတ်ဘူးမမီရှိမရောက်တာကြတော့တမင်တက်တက်ကိုလာလဲလာဟုတ်ပါဟုတ်ပါဘေးသားရေအဲ့တဲ့အတွက်ကော်ဖီနဲ့မုံယူလာခဲ့အောင်လုံးမနေပါနဲ့မမီရေအားနာစရာကြီးအမလီတော့ကြည့်ပါဦးမမဆက်ရေမမီတို့ကိုယ်တိုင်လေးပြင်ဦးလေးမှာစိုက်ထားတဲ့ခြံထွက်ကော်ဖီမုံစစ်စစ်မှုမှုလေးကိုကြွားချင်လို့မိမိတို့အကောင်ကြိုက်တယ်မသိပါတဲ့တော့သိပါတယ်မိမိတို့ကလေကိုယ်တိုင်လည်းအကောင်ကြိုက်တယ်လို့ကိုရှိလာတဲ့ဧည့်သည်ကိုကောင်းကောင်းအိတ်ခံချင်တာခဲဟုတ်ပါပြီဟုတ်ပါတယ်ဩမဆက်ကျုံလို့ကြွားလိုက်အောင်မယ်ဒီမှာကြည့်ပါဦးစင်အစ်စ်နဲ့လေပလဲစစ်လေးကိုလေပေါ်လာအဲ့ထာလာလှလိုက်ဟဲလှလိုက်တာဒီလိုတန်ဖိုးရှိတဲ့ပစ္စည်းရလေမိမိတို့တို့တထေခရော်တွေမှာသုံးနိုင်တာ
ဒီကောင်မလေးကမိမိတို့အိမ်မှာအိမ်ပေါ်လုပ်နေတာ။တော့တယ်မဆယ်။အော်လက်ဆက်သက်တော်လမ်းဘေးမှာယောက်ျားလေးတယုံယုံနဲ့အကျော်ကိုဘန်းပြပြီးဇက်ရှုံနေတဲ့ကောင်မလေးကဒီမှာအိမ်ပေါ်လာလုပ်နေတာကို။ဟွန်းဝင်ကြီးကြီးဆင်နေတာနေမှာပေါ့။ဘလို့အဆက်သွယ်နေများဒီကိုရောက်လာတာလေမိမိရဲ့။ကိုကကိုရင်ခေါ်လာပဲမဆင်။ဟိုမိမိကလေအိမ်ထဲကအိမ်မျိုးထွက်ထွက်တဲ့လူမျိုးမဟုတ်တော့လူတယောက်နောက်ကျောင်းရဆုံးဘယ်သိပါမလဲ။ဟုတ်တာပေါ့ဟုတ်တာပေါ့မိမိကဘယ်သိပါမလဲ။မမဆင်ကလေဒီကောင်မလေးအကြောင်းကိုလေအတွင်းသည့်အစင်းသည့် तू ကရက်ွက်ထဲမှာနာမည်တစ်လုံးနဲ့နေလား။ပိုင်းလုံးစိန်နော်ယောက်ျားတကာကိုလေမူယာမာယာနဲ့ခြူစားမြူစားနေတဲ့ကောင်မလေးအမလေးမိမိရဲ့သတိထဲထားပါဦးတော်ကြကိုယောက်ျားကိုလေစင်ကြီးဂလုံးချီသလိုအပိုင်ချီပြီးမသွားမှာပြင်ဒုက္ခတွေရောက်နေတော့မှာပဲတဲ့မေမအိမ်မှာရောက်ပြီးအိမ်ပေါ်လုံနေတဲ့ကောင်မလေးကဇရာဆိုတော့မသိဘူးငါမအိမ်မှာအိမ်ပေါ်လုံနေတဲ့ကောင်မလေးဘာပဲတော့ပြောရလားသူကဘယ်လိုဇရာအဲ့ဒီကောင်မလေးကလေငါတို့ရက်ကွက်မှာအရင်တော့အကြော်ရောင်းတဲ့ကောင်မလေးကိုလူကညှိလိုက်ဒီလူကညှိလိုက်တယ်ငွေရှိရင်ညှိလို့ရတယ်ဇရာကျေးစားကျေးစားဟာကြောက်တရားလူလားကွာမင်းကလေမဟုတ်ဘဲနဲ့မင်းကိုငါပြောမှာမလားကွာအဲ့ကောင်မလေးကိုငါကိုယ်တိုင်ညှိတာညှိတဲ့နေ့ကျမှအမေမိသွားလို့အဲ့ကွင်ကရှော်လိုက်တာမဟုတ်လို့ကတော့ကွာငါဆွဲစားပြီးသားလေငါလည်းအဲ့ကောင်မလေးကိုစိတ်ဝင်စားနေတာကွာငါရောက်ဖားဒီကောင်မလေးကိုငွေနဲ့ညှိပြီးအိမ်ပေါ်ခေါ်တင်လာတာဖြစ်လဲမယ်။ဒါကြောင့်မို့ငါရောက်ဖားဒီကောင်မလေးကိုအိမ်ပေါ်ဆုံမဲ့မျက်နှာသာတော်တော်ပြေးတာကွာ။ငါရောက်မျက်နှာသာပြေးရလုံးမင်းတော့တော်ကြအဲ့ဒီကောင်မလေးကလေမင်းရောက်ဖားနဲ့ပစ္စည်းတွေမသွားလို့မင်းအမဒူးနဲ့မျက်ရည်တုံနေအောင်။ဟောဒီလိုဘယ်ဖြစ်ခံမလဲ။တင်းနေဆိုတာကြားဆွဲစားပြီးသားမင်းသိတယ်မလား။ဖေမင်းစားပြီးလည်းငါတို့နည်းနည်းစွန့်ကြေးအောင်နော်။ဒါမျိုးကဘယ်မူဝင်ယူထားပါမလဲ။ငါစားပြီးမင်းတို့လည်းရ။စားပြီးနားမယ်လို့ကွက်ပကံနေအားလုံးစေးကြောပြီလားဟုတ်ကဲ့ပြီးပါပြီအခုထမင်းဝက်ပြင်မလုပ်နိုင်ပါနဲ့ချက်ပြုတ်စေးကြောပြီးပြန်တော့ထမင်းဝက်ပြင်စရာမလိုငါယောက်ျားငါကိုယ်တိုင်ခုတ်ခတ်ကျွင်းမယ်နော်ဦးပြန်လာရင်အစင်းနဲ့စားလို့ရတော့ခါလိုက်ပြင်လာမှာပါရေချိုးအောင်မယ်အနားယူအောင်မယ်ငါယောက်ျားအကြောင်းနေကငါထက်ပိုသိနေလားဟမ်ဘာလဲဟိုအားလို့တို့ဒီအားလို့တို့နဲ့အချိန်ဆွဲပြီးငါယောက်ျားပြန်လာမှညီအင်ကိုအင်ရကားနဲ့လိုက်ပို့ခိုင်းလို့အချိန်ဆွဲနေရလားဟမ်ဟိုမဟုတ်ပါဘူးတို့တော့ဖះပေးပေးကြမ်းပေးပေးပါအမလေးညီတို့လေကြုံမပေးစရာဖျားလည်းမရှိဘူးကြမ်းလည်းမရှိဘူးဒါပေမဲ့ပေးစရာလမ်းစိတ်တော့ရှိတယ်နော်အဲ့လမ်းစိတ်ယူပြီးတော့ line ကစီးပြီးတော့ပြန်တော့လမ်းစိတ်လည်းပေးစရာမလိုပါဘူးရှင်ကျမပြန်လိုက်ပါဦးကျွတ啊老兵都爱面了啦。大家大家就不不不。你把这你看看去多麻烦。那娃瓜给我来不不麻烦这么麻烦。老兵都真可怜嘞信来信多吧。你看我妈不要嘞不不不。我拿娃。你干嘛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 你ကျွန်တော်ရှေ့အနေနဲ့သမီးကိစ္စကိုရေးကြီးတိုင်ပင်စရာရှိတယ်။ဟုတ်ကဲ့။နည်းနည်းတော့ကြာမယ်။ခင်ဗျားအိမ်ပြန်ပြီးတော့သမီးအိမ်အလုပ်တွေပြီးလို့ရှိရင်သူ့အိမ်ပြန်ပို့ပေးလိုက်။ဟုတ်ကဲ့နော်။ပြီးကျွန်တော်ပြန်လာခေါ်လိုက်ရော။
ไอ้เจ้าหนี้เนี่ยงูลูกจีนน่ะมึงงูลูกจีนน่ะงาลูกปีมาเอาตะปะตะเนี่ยไม่เจ็บหรอกแต่อันนี้ปีมาจิงโกจิมาสาจะตายงาเจ็บซะมาหอบกูอ่ะงาอึดซะเลยเอ้ยนี่ซะมาหาอ้อมเลยซะมาเอ้ยมารู้เลยอ่ะแล้วพันนั้นแล้วอโจชิมาลงกูลงมาหาเนี่ยเอาเนี่ยเตยเราเอ๊ะๆๆๆไปบ่นี่เลยซะมาหาละซะมา ไปอยู่ไกลซะด้วยที่อยู่สกายเพิ่นมาที่มาดูแลถ้าเอ้ยทําไมตะมีตะมีเลย ชื่อเพียงกว่าไม่ได้หลายผมแต่ตะมีไม่รู้เลยพอดีตะมีเผยชื่อเนี่ยว่าว่าเปล่าหรอกตะมีที่ไปไล่ล่าตะมีอ่ะตะมีอ่ะตะมีเผยผมบอกตะมีอภิยาตะมีอ่ะเผยชื่อมาตะมีอย่างไงอันนี้ไม่ใช่จ้ะ ไอ้ยาวนี่กันเต็มมาลาตาอยู่ตะมีเลยไม่ไปหรอกมีรู้ว่าตุ้ยบีก็อยู่มวยซาเกราวะเดี๋ยวตะมีเผยเยซวยตะมีเมียเอาบ่ละตะมีเผยเมียเนี่ยตะมีสมเกจาเลย ဒီလိုပါသမီးလေးရဲ့သမီးလေးရဲ့အဖေဟောရရတတိကိုအောင်မိုးနဲ့သမီးလေးရဲ့အမေအငိတ်မင်းသမီးရင်ရင်တို့ဂုံကြီးရှင်ကိုအောင်မိုးမိဘအတိုင်းဝိုင်းဟာတဘောမတူဘူးဆိုပြစ်ထားခဲ့ကြတယ်သမီးလေးမွေပြီးတုံးလာအရွယ်မှာသမီးရဲ့အဖေဟိုးနိုင်ငံညမှာသွားပြီလှုပ်လှုပ်တယ် သမီးရဲ့အမေရလဲအညိတ်ကသွားရင်းနဲ့အညိတ်ကမောက်လို့ဆုံးခဲ့ရတယ်ဥစဉ်လက်ထဲမှာဟောရလာသားအွေသမီးလေးကိုကျွေးမွေးပြုစုစောက်ရှောက်ဖို့ဥစဉ်လေးအစင်မပြေတာနဲ့ငါသမီးလေးနဲ့ထိုက်တယ်လို့ရပါစေဆိုပြီးဥစဉ်ဟိုမြေကမ်းဘေးမှာသမီးလေးကိုဆုံးခဲ့တယ်အဲ့ဒါ သမီးပဲကိုဖို့တော့နဲ့အမေရတွေ့ပြီသမီးလေးကိုမွေးစားခဲ့တာပါသမီးလေးကိုဆွန့်ပစ်ခဲ့တယ်လို့စိတ်ပြောင်းပြီးပြန်လာယူမှကြောက်လို့အဲ့ဒီကနေအလူမတိအောင်ချေအားပြောက်ပြီးဒီမျိုးဆိုရက်ခွက်ကလေးမှာလာနေကြတာပါဥစဉ်သမီးကိုဆွန့်ပစ်ခဲ့တော့မှာမိရာပစာတန်းပါတယ်ဆွဲပြားလေးသမီးလည်းပဲမှာဆွဲပြီးခဲ့တယ် ဖေဖေနိုင်ငံခြားပြန်ရောက်ပြီကိုစင်နဲ့တွေ့တော့တမီးလေးတို့အကြောင်းအားလုံးကြားလိုက်ရတယ်အဲ့တန်ခါရလို့ဖေဖေသွားရှာသေးတယ်တမီးတို့မတွေ့တော့ဖေဖေဘဝမှာတမီးလေးတို့ပျောက်သွားတဲ့နေရာစပြီးနေ့စဉ်နဲ့အမျှကြေကွဲနေရတာကတမီးရဲ့ဦးစင် သမီးဆိုင်မှာအကျော်စားရင်သမီးလေမင်းမှာဆွဲထားတဲ့ဗေဒါစာရန်ပါလေဆွဲပြားလေးကိုတွေ့လို့ဦးစင်ဟိုအံ့ဩဝန်တာဖြစ်ခဲ့ရတယ်သမီးတို့သားဖပြန်ဆုံးပါစေဆိုပြီးဟောရရတတိကိုအောင်မိုးသမီးဆိုင်ကိုခေါ်ခဲ့တယ်ဗေဒါအဖေရဲ့သမီးအရင်လေးကိုမျက်ပေါင်းများစွာကြားမှပြန်ဆုံရတယ် ကျွေးမွေးပြုစုစောင့်ရှောက်ခြင်းပဲအဖေမိမမိမိမယုံကြည်လက်မခံပါတိကိုယ့်ရဲ့သမီးအရင်လေးကိုအဟိကူအလို့သမားဖြစ်နေအဖေကနားမှာခေါ်ထားလိုက်ရတယ်
သမီးရဲ့နောင်ရဲ့အဆင်ပြေအောင်လို့အဖေရဲ့အမွေကိုခွဲပေးခြင်းလို့အဖေရဲ့ရှင်းနေတဲ့တိုင်ပင်ပြီးတာသမီးမကူပြစ်စမှုနဲ့ကြုံရတယ်လို့ကွာသမီးရဲ့အတိတ်ဘဝအကုသိုလ်ကံတကြဒီဘဝမှာမွေးကြတဲ့ကပြေးပြလေလို့ပုံပြတဲ့လောကကြီးမှာချီးပြင်းကြရတယ်လောကရောက်ခဏရရှိနေပါပြီဒီဘယ်တခုလောက်တော့တောက်ဆိုခြင်းနဲ့ပြောလေသမီးသမီးဘာပြောမလဲအဖေဘာလုပ်ပြန်မပြောပြီးပြောသမီးဒီအမှုအတွက်အပြစ်ဒဏ်ကြခဲ့ရတယ်သမီးဘဝတလျှောက်လုံးသမီးကိုကျွေးမွေးပြုစုဆောင်ရှောက်ခဲ့တဲ့သမီးရဲ့ကျွေးမေမေဝါဟုတ်လေသမီးရဲ့ကိုယ်စားသမီးဆောင်ရှောက်ပေးပါနော်ဘေးပါသမီးရဲ့အဲ့ကိစ္စတော့သမီးဘာမှမပူနေနော်အားလုံးအဆင်ပြေအောင်ဖေးတောင်းယူတယ်ပြီးတော့လေသမီးအမှုကိစ္စတွေအဖေအကောင်းဆုံးရှင်းနေတာပြီးဆောင်ရွက်ပြီမနော်မိမပတ်စစ်မှုနေတော့သမီးနော်ဖေနမေကိုသမီးကတော့ခဲ့ပြီ